မင်္ဂလာပါရှင်ရွှေကုန်းကနေတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့မြမခေတ်လေးကရဲ့မြမရွာဝစ်စုံများကိုကမ္ဘာဝစ်စားဆင်မှုပြပွဲတွင်တင်ဆက်ပြသတဲ့သတင်းဖြစ်ပါတယ်မြန်မာနိုင်ငံရဲ့ခေတ်လေးဆက်ဖြစ်တဲ့ပကံခေတ်အင်ဝါခေတ်ကိုလိုနီခေတ်လွန်တဲ့မြမခေတ်တို့ရဲ့မြမရွာဝစ်စုံများကိုကမ္ဘာဝစ်စားဆင်မှုပြပွဲ Castle of the World Show တွင်ဗီယက်နာမြို့ရှိမြန်မာတိုင်းမှပြသကြောင်းသိရပါတယ်အဆိုပါကမ္ဘာဝစ်စားဆင်မှုပြပွဲ Castle of the World Show ကို Australia နိုင်ငံဗီယက်နာမြို့အခြေစိုက် International Cultural Diversity Organization ICDO ကကြီးမှု၍စက်တင်ဘာ23ရက်တွင်ဗီယက်နာမြို့တော်ခမ်းမမှာကျင်းပခဲ့ခြင်းဖြစ်ပါတယ်။ပြပွဲသို့ဗီယက်နာပြည်နယ်လွှတ်တော်ကိုယ်စားလှယ်နှင့်မြို့တော်ကောင်စီအဖွဲ့ဝင်များဖြစ်တဲ့ Mr. Alexander Akran နဲ့ Miss Aslian Bosantimaမြန်မာတန်မကြီးဦးမင်းသိန်းနဲ့အခြားတန်မကြီးများရည်ကျိမှုတန်ရာရှိများနဲ့ပြည်သက်ရာပေါင်းများစွာတက်ရောက်အားပေးခဲ့ကြပြီးမြန်မာပါဝင်နိုင်ငံပေါင်း29နိုင်ငံက၎င်းတို့ရဲ့ရွေးရဝစ်စားဆင်မှုများရွေးရအကများဖြင့်ဖျော်ဖြေတင်ဆက်ကြတယ်လို့သိရှိရပါတယ်ရှင်။